မင်္ဂလာပါရှင်11ရုပ်သံရက်မလ9ရက်နေ့ညပိုင်းသတင်းတိုင်းထုတ်လွှင့်မှုစီစဉ်စတင်ပါတော့မယ်ဒီနေ့မှာတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့21ပင်လုံးစုတ်ထအစည်းအဝေးသတ်မှတ်ချိန်တွင်ကျင်းပနိုင်ရေးလက်တွဲဆောင်ရွက်ရန်အစိုးရနဲ့ NCA တို့အဖွဲ့များသဘောတူတယ်ဆိုတဲ့သတင်းတန်တရားလူနာအဖြစ်စောင့်ကြည့်ကူတာခဲ့သူများထဲမှာသေဆုံးသူ3လုံးမှာကိုရိုနာဗိုင်းရပ်စ်မတွေ့ဘူးဆိုတဲ့သတင်းဝါယာတီအမကြက်သိန်း200ကုန်ကြခံပြေးဆွဲတဲ့ရန်ကုန်ကိုကိုကျွန်းအခမဲ့တင်မောခီးစဉ်ဒုတိယအခောက်ပြေးဆွဲတယ်ဆိုတဲ့သတင်းတာစီမျိုးနယ်မှာငွေကြက်သိန်းပေါင်း1000ကျော်တန်ရရှိမွေးရည်ဆေးဖန်စီရမိမှုမှကွင်းဆက်တရခန့်များကိုမင်္ဂလာတုံမျိုးနယ်မှာထပ်မံဖန်စီရမိရယ်ဆိုတဲ့သတင်းအစရှိတဲ့သတင်းများကိုတင်ဆက်ပြီးတော့မှာပါပြည်ရင်းသတင်းများကိုတင်ဆက်ပေးကြပါရစေ။ဦးဆုံးအနေနဲ့21ပင်လုံးစတုဒ္ဒအစည်းအဝေးသတ်မှတ်ချိန်တွင်ကျင်းပနိုင်ရေးလက်တွဲဆောင်ရွက်ရန်အစိုးရနှင့် NCA တို့အဖွဲ့များသဘောတူရဆွဲသတင်းကိုတင်ဆက်ပေးကြပါရစေ။ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ21ပင်လုံးစတုဒ္ဒအစည်းအဝေးသတ်မှတ်ချိန်တွင်ကျင်းပနိုင်ရေးလက်တွဲညီညီဝိုင်းဝန်းဆောင်ရွက်သွားဖို့အစိုးရနှင့် NCA တို့အဖွဲ့များရန်ကုန်မြို့ NRBC မှနှစ်ရတာအစည်းအဝေးကနေသဘောတူညီခဲ့တယ်လို့ NCSEAO ညီနိုင်ရေးအဖွဲ့ခေါင်းဆောင် RCSS မှဗိုလ်မှူးကြီးဆိုင်ငင်းကပြောပါတယ်မတ်လ6ရက်နဲ့9ရက်နေ့တွေကရန်ကုန်မြို့ရွှေလီလမ်းမှာရှိတဲ့အမျိုးသားပြည်နယ်တင်းမြက်ရေးနဲ့ငင်းချင်းဘူဌာန NRPC မှာအစိုးရနဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ NCA အကောင့်ထယ်ဖို့မှုဆိုင်ရာညှိနှိုင်းရေးအဖွဲ့တို့တတိယအကြိမ်ညှိနှိုင်းအစည်းအဝေးပြုလုပ်ပြီးတဲ့နောက်အခုလိုသဘောတူညီချက်ရခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီတပ်ဖြတ်တဲ့ UNESCO ဝေးမှတ်စဲပြည်သူငင်းချင်းလာကန်စတဲ့ပြည်လုံးစတုဒ္ဒအစည်းအဝေးကိုတက်မှတ်ထားတဲ့အချိန်ကာလအပြင်ကျင်းပနိုင်ဖို့မိမိတို့တစ်ဖက်ဦးနိုင်ရေးအဖွဲ့တွေကြားမှာတစ်ဖက်တို့တစ်ဖက်နားလည်မှုရှိရှိနဲ့လုပ်ငန်းစဉ်အစီအစဉ်တွေမှာလက်တွဲညီညီဝိုင်းဝန်းဆောင်ရွက်သွားဖို့တော်တူညီပြည့်ကြပါ21ရာစုပင်လုံအစည်းအဝေးအတွက်အရေးပါတဲ့ UBDJC အစည်းအဝေးကိုလည်းလာမယ့် match လ10ရက်နဲ့12ရက်တို့မှာပြုလုပ်သွားဖို့သဘောတူညီခဲ့တယ်လို့လည်းဗိုလ်မှူးကြီးဆိုင်ငင်ကပြောပါရယ်။မြန်မာ21ရာစုပွဲကျင်းပရေးအတွက်အစည်းအဝေးများကိုညှိနှိုင်းနိုင်ခဲ့တယ်လို့ UBDJC ရဲ့ညီမများအစည်းအဝေးကိုလာမယ့် match လ10ရက်နဲ့ UBDJC အစည်းအဝေးကို match လ12ရက်နဲ့မှာကျင်းပဖို့သဘောတူညီခဲ့ခြင်းကပြည်သူ့ငြိမ်းချမ်းရေးညီလာခံ21ပင်လုံးစတုဒ္ဒအစည်းအဝေးကျင်းပနိုင်ရေးအတွက်ရေးပါတယ် UBDJC ကိုပြန်လည်တက်ဝင်လှုပ်ရှားလာစေတော့မှာဖြစ်ပါဒါပြင်အခုအစည်းအဝေးအတွင်း NCA လက်မှတ်မရေးထိုးရသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေငင်းချင်းလုပ်ငန်းစဉ်မှာပါဝင်လာနိုင်ရေးနည်းလမ်းတွေအတွက်အမြင့်ချင်းဖလှယ်နိုင်ခဲ့တယ်လို့လည်းဗိုလ်မှူးကြီးဆိုင်ငင်ကထက်သွင်းပြောကြားခဲ့ပါတယ်။ပြောင်စုငင်းချင်းညီလာခံ21ရာစုပင်လုံးစတုဒ္ဒအကြိမ်အစည်းအဝေးကို2020ခုနှစ်နှစ်ဆန်းပိုင်းရဲ့လေလတာအတွင်းကျင်းပဖို့အပါအဝင်အချက်ပေါင်း၈ချက်ကိုပြီးခဲ့တဲ့ဇန်နဝါရီလ၈ရက်ကပြုလုပ်တဲ့၈ကြိမ်မြောက်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ်အကောင့်ထယ်ဖို့ရေးညှိနှိုင်းအစည်းအဝေး GICM မှာအတည်ပြုထားတာဖြစ်ပါတယ်။ပြည်သူ့ငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံးတတိယအကြိမ်အစည်းအဝေးကိုတော့2018ခုနှစ်ဇူလိုင်လတည်းကကျင်းပခဲ့တာဖြစ်ပြီးအခုအချိန်ထိနောက်တစ်ကြိမ်ထပ်မံမကျင်းပနိုင်သေးတာဖြစ်ပါတယ်။တန်တရားလူနာဖြစ်စောင့်ကြည့်ကူးသားခဲ့သူများထဲမှာသေဆုံးသူ3လုံးနဲ့ကိုရိုနာဗိုင်းရပ်စ်မတွေ့ဘူးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကိုရိုနာဗိုင်းရပ်စ်လက္ခဏာတွေတွေ့ရှိရလို့တန်တရားလူနာဖြစ်စောင့်ကြည့်ကူးသားခဲ့သူတွေထဲကနေသေဆုံးသွားသူ3လုံးမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးမတွေ့ရဘူးလို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ဒီကနေ့ညနေသတင်းထုတ်ပြန်ချက်အရသိရပါတယ်။မန္တလေးတိုင်းဒေသကြီးမဟာအောင်မြင်မြို့နယ်မှာအသက်68နှစ်အရွယ်စီးကျူရောဂါအခံရှိသူအမျိုးသမီးတူဟာဖေဖော်ဝါရီလ29ရက်ကစတင်ပြီးချောင်းဆိုခြင်းအသက်ရှူချက်လက္ခဏာတွေခံစားခဲ့ရပြီးသတိကောင်းစွာမရလို့မတ်လ4ရက်ကမန္တလေးဆေးရုံကြီးကိုလာရောက်ပြသခဲ့ကြောင်းလွန်ခဲ့တဲ့14ရက်အတွင်းယောဂကူးဆက်ဖြစ်ပွားလျက်ရှိတဲ့ဒေသတွေကိုခီးသွွားရာဇဝင်မရှိပေမယ့်ပြင်းထန်အသက်ရှူလမ်းကြောင်းဆိုင်ရာလက္ခဏာတွေနဲ့ COVID-19 လက္ခဏာများတွေ့ရှိရလို့စောက်ကြည့်လူနာအဖြစ်သတ်မှတ်ကတရားထားရှိကုသမှုပေးခဲ့သူမှာမတ်လ6ရက်မနက်ပိုင်းကသေဆုံးသွားခဲ့ပြီးသူစီမှာကိုရိုနာဗိုင်းရပ်စ်မတွေ့ကြောင်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကမတ်လ6ရက်ညပိုင်းမှာသတင်းထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်ဆလာဘီတည်ဆုံသွားသူနှစ်ဦးဖြစ်တဲ့ရန်ကုန်ပြည်သူ့စေယုံကြီးမှာကုသမှုခံယူခဲ့တဲ့ရှမ်းပြည်နယ်တောင်ပိုင်းရက်ဆောက်မြို့နယ်မှာနေထိုင်ခဲ့တဲ့အသက်34နှစ်အရွယ်အမျိုးသားတအုပ်နဲ့
လာရှိုးပြည်သူစေယုံကြီးမှကုသမှုခံယူခဲ့တဲ့ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာနေထိုင်ခဲ့တဲ့အမျိုးသားတအူးတို့မှလည်းရောဂါပိုးမတွေ့ရှိဘူးလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကဒီနေ့ညနေပိုင်းမှာဆက်လက်သတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါပြင်အင်းစိန်အထွေထွေရောဂါကူးစေယုံကြီးမှစောက်ချက်ကြီးရှုကုသမှုခံယူနေတဲ့ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်မှာနေထိုင်တဲ့အသက်14နှစ်အရွယ်ယောက်ျားလေးတအူးနဲ့ဝေဘာကီအထူးကုဆေးရုံမှာအသွားလာကန်သက်ကယောဂဖြစ်ပွားမှုရှိမရှိစောက်ချက်ကြည့်ရှုခံယူနေတဲ့ကိုရီးယားသမ္မတနိုင်ငံမှာရှိတဲ့ယောဂကူးစက်မှုအမြင့်ဆုံးဖြစ်တဲ့ဒေဂူးမျိုးမှမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့တဲ့မြန်မာနိုင်ငံသားကျောင်းသူဆယ်ဦးထံမှတက်ခွဲနမူနာများရယူကအမျိုးသားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနရန်ကုန်မှာစစ်ဆေးခဲ့ရမှာလဲအလုံးမှာ COVID-19 ရောဂါပိုးမရှိဘူးလို့တွေးရှိရတယ်လို့လဲကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကဒီနေ့ညနေပိုင်းသတင်းထုတ်ပြန်ကြမှာပါရှိပါတယ်နောက်ထပ်သတင်းပုတ်အနေနဲ့ YRDA မှ7200ကုန်ကြခန့်ပြေးဆွဲတဲ့ရန်ကုန်ကိုကိုကျွန်းအခမဲ့တင်မောခီးစဉ်ဒုတိယခေါက်ပြေးဆွဲရဆွဲတဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးချက်ကိုကဲမှုအာဏာပိုင်အဖွဲ့ YRDA ရဲ့စီမံခန့်ခွဲမှုစည်းရေးကနေ7200ကုန်ကြခန့်ပြေးဆွဲတဲ့ရန်ကုန်ကိုကိုကျွန်းဒုတိယခေါက်အခမဲ့တင်မောခီးစဉ်ကိုမန္တလေး9ရက်နေ့ကထပ်မံပြေးဆွဲခဲ့ပါတယ်။အခုဒုတိယအခေါက်ခရီးစဉ်မှာခရီးသည်32ဦးနဲ့ကုန်ပစ္စည်းတွေပါဝင်ပြီးမလ9ရက်နေ့မနက်ပိုင်းကရန်ကုန်မြို့တာကေတာမြို့နယ်မှာရှိတဲ့မြမကျင်းငါးပွင့်လုပ်ငန်းတာကေတာစိတ်ခန့်တရားကနေထွက်ခွာခဲ့ပါတယ်။ရန်ကုန်ကိုကိုကျွန်းခရီးမှာမောင်းနေရမယ့်ရေမိုင်းခရီးကြချိန်မှာအသွားနာရီ40အပြန်နာရီ40ကြာမြင့်ပြီးရာသီဥတုအပေါ်မူတည်ကမောင်းနေရမှာဖြစ်တယ်လို့သိရပါတယ်။ခရီးစဉ်အသွားပြန်တစ်ခေါက်အတွက်တင်မောငှားရန်က7200ကိုYRDA ရဲ့စီမံခန့်ခွဲမှုစည်းရေးကနေကြာခံပြီးခရီးသည်တွေနဲ့ကုန်တင်ကကောက်ခံခြင်းမရှိဘဲပြေးဆွဲပေးနေတာဖြစ်ပါတယ်။ဒါပေမဲ့လာမယ့်ဧပြီလမှာပြေးဆွဲမဲ့ခရီးစဉ်မှာတော့ကုန်ပစ္စည်းတည်ဆောင်ကစတင်ကောက်ခံသွားဖို့ရှိတယ်လို့ YRDA တွဲဖက်အထွေထွေမှုဦးလှအောင်ကအခုလိုပြောပါရယ်။ကိုကျွန်တော်တို့ကိုကိုကျွန်းဒုတိယခီးစဉ်ကို၄ရက်နေ့မှာဒီက၄ရက်နေ့မှာကျွန်တော်တို့ပို့ဆောင်ဖို့ပထမဆုံးစီစဉ်ပါတယ်သို့တော်လည်းကျွန်တော်တို့ကိုကိုကျွန်းမှာတင်မောကတ်ရန်အတွက်အချိန်လေးနည်းနည်းလိုအပ်တဲ့အတွက်ခုနှစ်ရက်နေ့ဒီနေ့ကိုကျွန်တော်တို့ရွှေ့ပြောင်းလိုက်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရောင်းတဲ့ဒေသကြီးစိုးရအဖွဲ့ကအတိပေးထားတဲ့အတိုင်းပဲတစ်လတစ်ချိန်ကျွန်တော်ပြေးဆွဲနိုင်အောင်အတွက်ကြိုးစားဆောင်ရွက်မှုနေတဲ့အခါဒီလအတွက်ဆက်ပါတယ်ဟုတ်ကဲ့ပါအဲ့ဒီမှာအဲ့ပါကိုကြည့်ရအောင်ဆိုချင်ဘလို့ပြစီရမလို့ဆက်တွဲပြီးတော့အစင်းပြရမယ်ဆိုတော့ကြည့်ရတဲ့ရှင်ဟိုကျွန်တော်တို့ခုနေဆောင်ရနေတာကနံပါတ်1ကကျွန်းမာနေတဲ့ကျွန်းမာနေတဲ့မြို့ဒါများတော့ဒါပြီးဆောင်ရချက်ပါအကြောင်းလို့အချိန်မှာတော့ကျွန်တော်တို့ကကိုကိုကျွန်းမြို့နယ်မှာနေတဲ့ပြည်သူလူထုဒါပြီးပြီးကျွန်တော်တို့ကတောင်ပိုင်းခရိုင်ဒွေရုံချိုဌာနမှာတည်ပို့ရပါတယ်နောက်တစ်ခါအကြောင်းကြီးငယ်နဲ့ကျွန်းမမှာရှိတဲ့ပုံစံတွေရဲ့အလူတန်းကိစ္စတွေတခြားကျမ်းမာရေးကိစ္စတွေကြောင်းသွားလာတဲ့ပုံစံတွေကိုလည်းကျွန်တော်တို့အဲ့ဒီတောင်ပိုင်းခေတ်တွေဥပဒေယူစီတာနာမှာတည်ပို့လို့ရပါတယ်။နောက်တစ်ခုကကျွန်တော်တို့ဝန်ထမ်းများဖြစ်ပါတယ်။ဝန်ထမ်းများနဲ့ပတ်သက်လို့လည်းမိမိတို့ရဲ့တောင်ပန်းတာမှုကြောင့်သွားမယ်။ဒီလိုအချိန်ခိုက်လိုအပ်တယ်ဆိုရင်လည်းတည်ပို့လို့ရပါတယ်။အဲ့ဒါအခုချိန်မှာတော့ကျွန်တော်တို့ကဒီမဲ့ချက်ဒီကိုကိုကျုံမျိုးနယ်နေပြည်သူ့ကိုထောက်ပံ့ဖို့ဆောင်ရွက်တာဖြစ်တဲ့အတွက်အဓိကကကိုကိုကျုံမျိုးနယ်မှာနေထိုင်တဲ့လူများဝန်ထမ်းများနဲ့အကြောင်းမျိုးစုံကြောင့်ဒီကိုကိုကျုံမျိုးနယ်မှာနေတဲ့လူဆက်ဆက်တဲ့အခီးတဲ့များကိုကျွန်တော်ပို့ဆောင်ပေးနေပါတော့ခီးစင်မှာလိုက်ပါသူတအိုးကလည်းအခုလိုပြောပါရယ်ဟုတ်ဘယ်လိုမြင်လဲ။ဟောရန်ကိုစိတ်ချမ်းသာပါလေ။ကျေးဇူးလေးတင်ပါလေ။လို့ဒီလိုပို့ဝေးလာတဲ့တစ်ခါနဲ့ကလေးလေးတွေနဲ့ဘူတူတာစာအုပ်လေးတွေပါလေ။ဒီတန်းနဲ့ကျွန်တော်ဝန်တာပါလေ။အဲ့တော့ဝန်ရန်ကုန်ကိုကိုကျွန်းပြေးဆွဲတဲ့တင်မောပေါ်မှာခီးသည်60ကျော်နဲ့ကုန်တန်300ကျော်တင်ဆောင်နိုင်ပြီးခီးစင်အတွင်းခီးသည်တွေရဲ့အာမခံထားတာ၊ထမင်းကျွေးတာတွေကိုတင်မောကတောင်းရင်ရွာမှာဖြစ်တယ်လို့သိရပါရယ်။ရန်ကုန်ကိုကိုကျုံအခမဲ့တင်မောခီးစဉ်ပထမအကြိမ်စတင်ပြေးဆွဲခြင်းအခမ်းအနားကိုတော့ဇန်နဝါရီ21ရက်ကရန်ကုန်မြို့တာကေတာမြို့နယ်မှာရှိတဲ့မြမကျင်းငါးပွင့်လုပ်ငန်းတာကေတာစိတ်ခန့်တရားမှာပဲပြုလုပ်ခဲ့တာဖြစ်ပါတယ်။ကိုကိုကျုံမြို့ကိုအရင်ကတက်မတော်ရေတက်မှာရှိတဲ့တင်မောတွေနဲ့တက်မတော်မှာရှိတဲ့လေရင်တွေနဲ့ပြေးဆွဲခဲ့တာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတာစီမျိုးနယ်တွင်ငွေကျပ်သိန်းပေါင်း1000ကျော်တန်တန်ကြီးရှိငွေရစီဖန်စီရမိမှုမှကွင်းဆက်တရခန့်များကိုမင်္ဂလာတုံမျိုးနယ်တွင်ထပ်မံဖန်စီရမိရဲ့ဆွေတဲ့တင်ကိုတင်ဆက်ပေးကြပါမယ်။တာစီမျိုးနယ်မှာမလ9ရက်နေ့ကဖန်စီရမိတဲ့ငွေကျပ်သိန်းပေါင်း11605ဒရမ83သိန်းတန်မိုးရှိငွေရစီဝန်များဖန်စီရမိခဲ့မှုမှကွင်းဆက်တရခန့်များအားမင်္ဂလာတုံမျိုးနယ်မှာထပ်မံဖန်စီရမိခဲ့တယ်လို့ငွေရစီဝါတာစီနေနေရေးရဲတပ်ဖွဲ့ထုတ်ပြန်ချက်အရသိရပါတယ်။
ဖြစ်စဉ်မှာမတ်လ9ရက်နေ့ညပိုင်းကမူရစေဝါတာစီနှင်းနေရဲတပ်ဖွဲ့ဝင်တွေဟာသတင်းအရာတာစီမြို့နယ်ကျွဲတက်ဆုံစစ်ဆေးရေးစခန်းမှာစစ်ဆေးနေတာဖြစ်ပါတယ်အဲ့ဒီလိုစောက်ဆိုင်စစ်ဆေးစဉ်မှာတောင်ကြီးမျိုးဘက်မှတာစီမျိုးဘက်ကိုမောင်းနေလာတဲ့ခီးတဲ့တင်မော်တော်ယာဉ်ကိုရက်တန့်စစ်ဆေးရှာဖွေရာရမမတင်ဆောင်လာတဲ့ဆာလာအိတ်များအတွင်မှစိတ်ကြွယူသွဆေးပြား38,328ပြားဒေတာကာလာပေါက်ဈေးတက်မိုးငွေချက်11,409.83တိန်းနဲ့ ice အလေးချိန်980 gram ဒေတာကာလာပေါက်ဈေးတက်မိုးငွေချက်196တိန်းကိုတွဲရှိသိမ်းဆည်းရမိခဲ့တာဖြစ်ပါတယ်အစောပိုင်းမူရည်စေဝါကိုရင်မောင်းဖြစ်သူမိထီလာမျိုးဆက်မှုဆောင်လေးလန်းနေတူတဆွေခေါ်ပူပူရင်မောင်းအကူဖြစ်သူကြောက်ဆယ်မျိုးကုလကျေးရွာနေကောင်းဆန်ဦးခေါ်ကြားကြီးနဲ့ရင်နောက်လိုက်ဖြစ်သူဒဂုံမျိုးသည့်အရှိပိုင်းမျိုးနဲ့နေရဲပိုင်ဆိုးနှစ်တို့မှအကျိုးတူတည်ဆောင်လာခဲ့တာဖြစ်တယ်လို့ပေါ်ပေါက်ခဲ့ပါတယ်မူရည်စေဝါရဲ့ပိုင်ရှင်ဖြစ်သူမှာတောင်ကြီးမျိုးအေးတာယာမျိုးတဲ့နေမမူမိုးတန်းဆိုသူကိုမက်ရှလ6ရက်နေ့ညနေပိုင်းကမင်္ဂလာတော်မျိုးနဲ့ရန်ကုန်မန္တလေးအမြန်လမ်းမကြီးပေါ်မှာ၎င်းရန်ကုန်တိုင်းဒေသကြီးတာဂေတာမျိုးနဲ့ညီတန်းဝင်းဆိုသူအားမင်္ဂလာတော်မျိုးနဲ့ညောင်မေမှတ်တိုင်အနီးမှာ၎င်းအသီးသီးဖမ်းဆီးရမိခဲ့တာဖြစ်ပါတယ်အမှုနဲ့ပတ်သက်ပြီးတာစီမျိုးမရဲစခန်းမှာမူရည်စေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများဆိုင်ရာဥပဒေနဲ့အမှုဖွဲ့အရေးယူပြီးဂွင်းဆက်များဖော်ထုတ်စစ်ဆေးလျက်ရှိရလို့ထုတ်ပြန်ချက်အရာသိရပါတယ်11ရုပ်တရဲ့ညာဘက်သတင်းများကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိသောညချမ်းချိန်ခါလေးဖြစ်ကြပါသေးရှင်